မင်္ဂလာပါဝိဇ္ဇာ channel မှာကြိုဆိုပါရစေ channel လေးကိုလည်း subscribe လုပ်ထားပေးပါခင်ဗျာမိတ်ဆွေများခင်ဗျာခုနှစ်နှစ်သားသမီးများအတွက်တစ်နှစ်စာအခမဲ့ဟောကိန်းများကိုစတင်လိုက်ပါပြီမိတ်ဆွေတို့ဤမွေးနေ့နှင့်အသက်ကိန်းများမပါဝင်သေးပါကစောင့်မျှော်အားပေးကြဖို့အသိပေးလိုပါတယ်တစ်နှစ်စာဟောစရံနားထောင်နီးအသက်ယူပုံမှာ20နှစ်ပြည့်ပြီလေ20တနှစ်ဟုယူပါတနှစ်စာဟောကိန်းဟုဆိုတော့လေတင်ဤမွေးနေ့မရောက်မီဟောကိန်းတစ်ခုတင်ဤမွေးနေ့ရောက်ပြီးနောက်ဟောကိန်းတစ်ခုကိုနားထောင်ရပါလိမ့်မည်ဥပမာတင်သည်ယခုချိန်တွင်အသက်20နှစ်ထဲတွင်ရောက်ရှိနေပါကမွေးနေ့မတိုင်ခင်အသက်20နှစ်အတွက်ဟောစရံမွေးနေ့ကျော်ပါကအသက်20နှစ်အတွက်ဟောစရံကိုနားထောင်ရပါမည်2023ဧပြီလမှ2024ဧပြီလအထိတမစ္ဆာဟောစရံနှင့်ရေဒီယာများဤတက်ရောက်ကိန်းသည်တနင်္ဂနွေသားသမီးများအသက်6 14 22 30 38 46 54 62 80 98နှစ်အတွက်တည်ထောင်ဖြစ်ပါသည်ကြာသာတည်းကြိုသည်အစိုးအမျက်များကုန်ဆုံးသည့်နှစ်တစ်နှစ်ဖြစ်ပါသည်ကြာသာတည်းကြိုကိုဖြတ်တန်းစဉ်စီးပွားရေးလောဘဥစ္စာပစ္စည်းလောဘနောက်သို့ပလတ်ရန်တတိထားသင့်ပါသည်မတော်လောဘနှင့်ငွေမရှာကြပါနှင့်အမွေလူပွဲမြေချမ်းအိမ်ငှားမြေငှားတရားမှုခင်းများကျုံရတတ်ပါသည်ကံပေးသမျှမေ့၍လောက်ကိုင်းနေထိုင်ကြပါဤကာလတွင်စီးပွားရေးလုပ်ငန်းများကိုဖျက်လန်းမလိုက်သင့်ပါထို့သောလုံးမိပါကရည်မှန်းချက်တိုင်းမဖြစ်ပဲတိုးမရဆုံးမရအရှုပ်ရှင်းအမှုခင်းများဖြင့်လုံးပါပါပျက်စီးဆုံးရှုံးတတ်ပါသည်ထို့ကြောင့်ဤကာလမှာအတင်းအဓမ္မဉာဏ်စီလောက်ကိုင်းစွန့်စားခြင်းကိုရှောင်၍ပေးထားသည့်အခွင့်အလမ်းတစ်ခုခုနောက်တို့သာဖြည်းဖြည်းမှန်မှန်တည်ထား၍လောဘနှဲစွာလှုပ်ရှားပါသောမတာအစိုးအညံ့များကုံဆုံးသည့်နှစ်တွင်ကောင်းကျိုးများသည်တဖြည်းဖြည်းတရွေ့ရွေ့တိုးတက်ဖြစ်ထွန်းလာနိုင်ပါသည်ယခုနှစ်တွင်စက်ပစ္စည်းကရိယာများစက်မှုလက်မှုလုပ်ငန်းများဆေးဝါးလုပ်ငန်းများအောင်မြင်ခြင်းအိမ်တော်တွေများလင်းရောက်ကြားကြောင့်မျက်နာပွင့်လန်းခြင်းကောင်းကျိုးရရှိခြင်းဩဇာအာဏာထက်မြက်ခြင်းအောက်လက်ငယ်သားတို့၏အကူအညီကိုရရှိခြင်းအင်္ဂါသားသမီးများအင်္ဂါနံအမိရှင်များ၏အကူအညီထောက်ပံ့ကိုရရှိခြင်းအင်္ဂါနံစစစစညပစ္စည်းများဝင်ရောက်လာခြင်းရောင်းရောင်းဝယ်ဝယ်ဝင်ဝင်ထွက်ထွက်ကောင်းကျိုးပေးခြင်းကြုံတွေ့နိုင်ပါသည်ယခုနှစ်တွင်ယာရုတက်တက်ခြင်းချင်းမြင့်ငွေရရှိခြင်းအလောအကိုင်တိုးတက်ခြင်းအလုတ်တဲ့လုပ်ငန်းတဲ့လောက်ရခြင်းအိုးတဲ့အိမ်တဲ့ရရှိခြင်းတနင်္ဂနွေသားသမီးများတနင်္ဂနွေနံအမိရှင်များအကူအညီပေးခြင်းတနင်္ဂနွေနံအာဤဦးအေအောပစ္စည်းများဝင်ခြင်းစသည်တို့နှင့်ပတ်သက်၍ကောင်းကျိုးခံစား권ရှိနိုင်တော်လဲအခက်အခဲအဟန့်တားရှိခြင်းအပြစ်အနာစာမကင်းခြင်းပြဿနာပူးတွဲပါလာတတ်ခြင်းကောင်းကျိုးခံစား권အထိုင်လျောက်သာရှိခြင်းသို့မဟုတ်အစိုးခံပြီးမှသာကောင်းကျိုးအထိုင်လျောက်ခံစားရခြင်းရှိနိုင်ပါသည်ယခုနှစ်တွင်ကိုဝင်ဆောင်အိမ်၌ရှိတတ်ခြင်းသို့မဟုတ်အနီးနားတွင်ကိုဝင်ဆောင်ရှိတတ်ခြင်းစနေမံတထတတနာပစ္စည်းများဝင်ရင်းထွက်ခြင်းသူတစ်ပါးနှင့်ပတ်သက်သောအမှုခင်းများတွင်တက်တည်လိုက်ရခြင်းစသည်တို့ကြုံတွေ့နိုင်ပါသည်စနေသားသမီးများစနေနံအမိရှင်များစနေနံတထတတနာပစ္စည်းများဝင်ရင်းထွက်ခြင်းရောင်းရောင်းဝယ်ဝယ်ဝင်ဝင်ထွက်ထွက်ကောင်းကျိုးပေးခြင်းကြုံတွေ့နိုင်ပါသည်ယခုနှစ်တွင်ရွှေတဲ့ပစ္စည်းများပျောက်ဆုံးခြင်းရွှေတဲ့ပစ္စည်းများပေါင်နိုင်ရခြင်းရောင်းချရခြင်းသားသမီးကျန်းမာရေးမကောင်းခြင်းသို့မဟုတ်သားသမီးအိမ်မှထွက်ခြင်းကိုယ်လက်ရာရံခြင်းမကောင်းသောအတန်များကြားရခြင်းမိသားစုအတွင်စိတ်ဝမ်းကွဲခြင်းစသည်တို့ကြုံတွေ့နိုင်ပါသည်ဗုဒ္ဓဟူးသားသမီးများ
ဗုဒ္ဓဟူးနှင့်အမည်ရှင်များဗုဒ္ဓဟူးနှင့်ရာရာလာဝပစ္စည်းများစသည်တို့နှင့်ပတ်သက်၍စိတ်တော်ကမကင်ဖြစ်ရခြင်းစိတ်အနှောင့်အယှက်ဖြစ်ရခြင်းပြဿနာပူးတွဲပါလာတတ်ခြင်းရှိနိုင်ပါသည်ယခုနှစ်တွင်တနည်းအားနဲ့များကြောင့်အချင်းချင်းစိတ်တော်ကရာဝတတ်သည်ထို့ကြောင့်ဤကာလတွင်မကြာခဏငွေခက်ခဲကြုံရသည်ကားရှိသူများကားနှင့်ပတ်သက်၍မကြခဏစိတ်ညရသည်အခြေရေကိစ္စမကြခဏအစဉ်မပြေဖြစ်လိမ့်မည်တင်းလာနံကခကကငပစ္စည်းများအတွက်မကြခဏစိတ်ညရတတ်သည်တင်းလာသားသမီးများတင်းလာအမည်ရှင်များကြောင့်မကြခဏစိတ်တော်ကရောက်ရတတ်သည်တင်းလာနေသည်မိမိအတွက်ကံမကောင်းသောပြက်တရာဟုမှတ်ပါယခုနှစ်တွင်ကြာသာပြေးနံများစိုးစိုးပြေးနိုင်ပါသည်ထို့ကြောင့်ပညာရေးအားနည်းသည်စာမျိုးပွဲကြားတတ်သည်ဆရာကောင်းများနှင့်လည်းမဆုံးတတ်ပါကြာသာပြင်းနှင့်ပဖပပမပစ္စည်းများကြောင့်စိတ်တော်ကရောဝတတ်သည်ကြာသာပြင်းသားသမီးများကြာသာပြင်းအမည်ရှင်များကြောင့်စိတ်တော်ကရောဝတတ်ပါသည်အရေးကြီးသောကိစ္စများအတွက်ကြာသာပြင်းနှင့်မှမဆောင်ရွက်သင့်ပါအတွေးအခေါ်အယူဆများလည်းမှားယွင်းတတ်ပါသည်ယခုနှစ်တွင်တောက်ကြနံများသည်မထင်မှတ်ပဲကောင်းကျိုးပေးနိုင်ပါသည်ထို့ကြောင့်ခရီးသွားရ၌အစပိုင်းတွင်အခက်အခဲရှိတော်လဲအဆင်ပြေနိုင်ပါသည်တောက်ကြနံတဟပစ္စည်းများမထင်မှတ်ပဲကောင်းကျိုးပေးနိုင်ပါသည်တောက်ကြသားသမီးများတောက်ကြနံအမည်ရှင်များမထင်မှတ်ပဲကောင်းကျိုးပေးနိုင်ပါသည်ကြာသာပြေးတက်ရောက်ရေရာအရဟံစီမောပရိစေဘစိတ်ပါရွတ်ပါအိဖျားတွင်ဩထမင်းလှူပါအကြံစီအောင်မြင်ရန်ဇီးယိုဇီးဖြော်ရီဖျားကိုကတ်လှူပါပြန်ဆုံ၍စားပါမုံလုံးရေပေါ်ဝေပေးပါဘိုးဘာရိတ်တာပင်ငွေလှူပါကိုရင်ဆောင်တရားမမွေးခင်နှင့်မွေးပြီးအနှီးပိတ်နှုတ်မှုတ်ငွေလှူပေးပါသုံးပတ်ဆက်တိုက်လှူပေးပါလမ်းပေခွေးလေခွေးလေများကိုအစာကျွေးပါဩဇာသားနှင့်ဦးစီထုပြီးဆောင်ပါငါးခုနှစ်ကောင်လှုပ်ပါတန်ဃာတော်ကိုမဟင်းငါလှူရန်ပေးပါတနင်္ဂနွေတောင်းအင်္ဂါတောင်းတွင်အုံးချောင်းညွတ်ဇော်စိန်ရှင့်ညွတ်လှူပေးပါယခုမိမိရောက်နေသောအသက်တွင်ကုသိုလ်ပါသောရေရာများပြုလုပ်ပေးခြင်းအဖြစ်အစိုးရပြေပြောက်ပြီးအကောင်းတွေရရှိခံစားရပါလိမ့်မည်ထို့ကြောင့်မိမိတက်ဆန်းသူ၏ပြုလုပ်ဆောင်ရွက်ကြပါဤဟောဂိညာသည်မိတ်ဆွေတို့၏မတူကွဲပြားသောမွေးစာတာမဟာဘုတ်အမည်နာမဂျိုစာကိန်းနှင့်အသက်ကိန်းကံသုံးပါးနှင့်မိသားစုပတ်ဝန်းကျင်အခြေအနေများပေါ်မူတည်၍ကောင်းခြင်းဆိုခြင်းအနည်းများကွာခြားပါလိမ့်မည်ဝိဇ္ဇာ channel ကို subscribe လုပ်၍အတင်များကိုစောင့်မျှော်နားဆင်ပေးကြပါခုနှစ်သားသမီးအားလုံးဘေးကင်းရန်ကွာကျန်းမာချမ်းသာကြပါစေ